တယ်ဒီလိုမျိုးလုပ်လို့မရဘူးဆောနာလာတော့ကလည်းသူကခါနာတယ်ပြောတယ်အခုဆူတောင်းပေးပြီးတဲ့ခါမှာသူကခါမှာလုံးဝပျောက်ကွဲသွားပြီးဆိုကုန်းလို့ရတယ်ဒီလိုမျိုးခွေးလို့ရတယ်အားလုံးပေါ့နော်မထားဆန်းကြည့်ပါဆန်းကြည့်ပါဘယ်လိုနေသေးလဲဘယ်လိုနေသေးလဲပျောက်သွားပြီဝေါယေရှုအမပေါ်မှာနမိတ်လက္ခဏာလောက်တာဖြစ်တယ်အာမင်ဆရာကောင်းအစာအိမ်အောက်နေတာသုံးပတ်ရှိပြီဆေးကောင်းနှစ်ခါသွားတယ်နှစ်ခါစလုံးသွားပြီမတက်တာသေးဘူးဒီအခန်းထဲထိုင်တဲ့အချိန်ဒီကိုစုမတောင်းခင်တဲ့အချိန်ဒီအခန်းထဲထိုင်တဲ့ဒီဘိုက်ကနာနေတာအစာအိမ်ဒါပေမဲ့စုတောင်းပြီးတဲ့ခါမှာနာနေတဲ့နေရာလုံးဝမနာတော့ဘူးဝါဆေးကမြန်သွားကြမလို့တော့အာမင်ဖခင်ကြီးကောင်းချီးပေးပါစေဟာလေလုယာHallelujah. Okay. ဒီနေ့ကတော့ဘိုက်ဘိုက်နာတာသုံးနှစ်ရှိပြီ။ခါနာတာတနည်းကျော်ကျော်ရှိပြီ။ Okay. ဒါပေမဲ့အခုဘိုက်နာတာလည်းဘလို့နေလဲ။တသက်ပါ။ခါနာတော့တသက်ပါ။ Wow! ဖခင်တကိုယ်တော်တုတ်ထီတာဖြစ်တယ်။ယေရှုသင်ကိုချစ်တယ်။လက်ကနာနေတာဖြစ်တယ်။နာနေတာဒီညာဖက်လက်ကသုံးနှစ်ကျော်ပြီ။ဆေးကန်းသွားတယ်မတက်တော့ရေတန်ဘူးအဖုံးတော်ဖွင့်လို့မရအောင်။ဟုတ်ပြီ။ဒါပေမဲ့ဆူတောင်းပေးပြီးတဲ့ခါမှာလက်ကပြန်လှုပ်လို့ရသွားပြီ။ Wow! အရင်တော့အဲ့လိုလှုပ်လို့မရ။မရဘူးဆိုတာထက်ရေတန်ဘူးတော်မဖွင့်နိုင်ဘူး။ဖွင့်လို့မရအောင်။အားမရှိဘူး။ဒါနဲ့ဒီနာကိုလုံးဝလှုပ်လို့မရ။လှုပ်လို့မရအောင်။ကောင်းကောင်းလုံးလို့ရသွားပြီဝါဘုရားသခင်မောက်ချစ်တယ်ဘုရားသခင်တကူတော်မောက်တို့ချစ်တယ်ဆက်လက်ပြီးဘုရားသခင်ကြီးမားစွာအသုံးပြုမယ်ဘုရားဖိတ်သိမ်းအသုံးပြုပါစေ